ตยาอติมกว่าสีบัวชาพระเยอสงฆ์มาดูน้องกามาดูผิดลาวีสรุษิสีบัวอุษาชาในเดอเมียนเยสิเสียไหมดูได้ดูได้ฮะเพราะว่าเยติบัวยาเดสีบัวชาจ้าอะไรลูกสีบัวชาเรขามา แต่พักการเลยเว้ยเราเดินหน้าเนี่ยมาเราเดินหน้ากูดูเนี่ยอากูดูไม่ใช่สีดาเนี่ยไม่ใช่สีดาที่ปีเรามาสีว่าเราอามาลูกแต่เนี่ยสับยากรอมยาอันดับต้นมาหอดาเร่ที่เดินหน้าเราอยากเยอะแต่ยาอติมากกว่าสีว่าชาสีว่าเราชาอามาเว้ย แต่ยาอธิกว่าวิสิวาชาเมสุลุเชนมโนลาอัตเตอยาริพิลาฉันละเรศิวาอุสาเลเวตีทันขามีจิมสิวแต่จะว่าลูกแต่ยาเดียวสิวาชาเดนิสเนติโยยาสับยาดิเขียนกรณ์ยังก็หัวใจแต่ยาเดียวสิวาชาดิอัตเตจักสาวนี้แค่แค่เรศุระไม่สิวแต่ยาจังแค่แค่ระมหัพุ แต่ช้าช่วยเจ้าเขยเขยนั่นแหละพี่เด็กเอ้ยแต่ยาเนี่ยนี่แต่ยาอัตติมากกว่าเวสีวาชาเนี่ยสับยากะอันนั้นเดินหอดาเรคามแล้วก็มาดูยังรูปเชลามีสุลุเชนสีบอยยิ้มยิ้มสีเสียไหมนั่นก็คือว่ากูเชนแต่ยาเนี่ยใส่ยามยิ้มสีเสียแต่มาอันยิ้มยิ้มสีนั้นมีอุชิมา พี่สาวเนี่ยเด็กๆเจ้าหน้าสีว่าเองมีสิจะมีอะไรล่ะสีบีร์กูเช่นเดียร์เนี่ยประเดี๋ยวมีสิไม่สิวสูรุษีอะไรปกติสีว่าช่างน่ะฮะมาจากไหนเจ็บยาตัวอะไรเด็กมาเจ็บยาดาวมาทบกูเย่เพราะว่าน้าวเย่ฮะ เนี่ยเล่นเจ็บมาก่อนเนี่ยนี่ทำอยู่ยาวสีบิดตัวอะไรเด้ดิลูกสาวแต่จะบอกสีว่าชาวีสุดเอกมาแต่ยาอดีตเนี่ยสีว่าชาวบุรุษ สีว่าเอ็มยังสิสีเดียวกูเจนเดียร์เนี่ยปัตเตเดลเอ็มยังสิอะไรสีอะไรไม่สีวุ้นสูรุ่งเช่นจะเพิ่มยังสีว่ายาเอ็มพี่โอบาเวฟสิบสีสีว่ายาเอ็มพี่โอสูรุ่งปกุมยูริอาน่าสงสาร ที่ว่ามาเลยเว้ยสิบวันเปียบยาน้าดำลงบ่อยาวแต่ข้ามาเลยเว้ยมาเก่าเนี่ยชีนิสูรีเนี่ยโจยอะไรแต่เราก็มาเลยเว้ยเอ็มดำเทียนชาเร่ตัดที่ตาลการิชิระบ่มาเดียร์เรนี่เนี่ยสิบวันชาเร่ลุสุระอันเนี่ยสิบวันชาเร่เนี่ยลุสุระเลยลีเก้าจีบีโร่สิบวันชาเร่เลย มาเดียร์เรนี่เนี่ยสิบวันชาเลยมาแม่มาแกมาเป็นสีดูเรื่องลบีโรสิบวันชาเลยมาเดียร์เรนี่เนี่ยสิบวันชาเลยมาแม่มาแกเช่นดูเรื่องเนี่ยลบีโรสิบวันชาเลยมาเดียร์เรนี่เนี่ยสิบวันชาเลยแต่ยังอดีตเก่งกว่าดาวิสุรุษีวิจิตรน่ะยาสีเย่จะคู่เรื่องกูจะอุติบีโรพิลูกตัดดีเดียวจ้า ตั้งแต่ยานเอาเยี่ยห์เก่าในเนี่ยล้านล้านสิบหกแต่จะว่าเมื่อสัปดาห์ก็คือว่าเล่เก่าน้องว่าเล่เก่าทาวระเก่าเนี่ยเก่ามีอุปสรรคเมื่อสัปดาห์ที่เกิดเอ๋ล้อกามาลุยลุบเชลล่าลุชินเนี่ยเป็นยามเมื่อสิบหกมีอุปสรรคล้วนเด็ดเอาจะเพิ่มเมียนสุรุษีมาพิสูจน์สิบวันเมื่อสิบหกมีอะไรสิลุบมาพิบู กูเช่นเดียร์เนี่ยปัตตเดลเนี่ยสิเสีย
Kamu siwa usari dote labi sura kama. To siwa usari ku kuchin te ya shurong ane piyan biro teine sao shok biya. Kuchin te ya ne piyan matemu solution. Siwa te la re baguriya, siwa piyatwara miyo pshete. Dilo sura. Ida jamu, pura wada wain turo se ne nega. Te ya ati makwa, siwa sya. Siwa uro sya ama, masya alo maya upo. Dua yang lara solusi no, sisi orang ni biasa orang jual atau jual, dah. Ya sebabnya kurang kuat le. Dua yang lain, siapa masyarakat bulu, majuau, level net tu sen net tu di lumba, tu sen net tu sura. Di bawah mah kau ni cakap ni ya biro, bawah mah awam yang cipu biro. Pyoshun Chamyeswa Nijendala Ninayne Nilane Yasabhyapa Edhivarimakabhu Devi Chame Naumbuwa Yaudhe Khayo Kaya Dukdiyo Yau Chindala Solution Le Dhivarima Pari Lokten Ne Sura Yasabhyaga Hotare Naviro Semyene Pukuri Yaudhare Khajana Dhivar Siva Chana Le Malulavu Nampuan kau yang duduk di surau ni melu lahu, buat tanah jadi ko nyingui biru. Nampak cahaya luce mara surau pokuri tu le. Nampak cahaya langyong bu biru tak eh. Data dan mikata, tiwa kau nyu cahaya riasi, tanpa ikata. Kamalomuwa kanyo chanari yashi. Paramattha amyensong nevan sure chanah yashi yehilu. Dilo sen tong sen pancha viro. Kulewe neku lolo jaham. E siwa shajane soye palo shayam. Yaso vyanga pivi sozo hotay. Phyantaya ro didi pshisi madidi pshisi. Pian hot hari, ajaun dia hari ni, kaini am, soalnya dua hari bergerak, siwa chana, dua dua hari aje. Lokal mana, siwa ye dek, lanyo mu piunai ne, penyasi di, emang nama bawa le. Di ne ke masuk lusin, siwa ye penyasi la, emang nama neje la le, bawa. Tuh lo biasa biasa. Siwa ini pada biru, ane cium biru hot harasi. Dalam alam madasya kau ni cek, ane cium biru hot haras bahalai lese. Tiwa jiwa chana mulu lulawi solusi no. Jisung bu limiu kuda nama, di limiu gulai nace doang ni, di lebih orang. Namatika bharo pa allo neve lo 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 kai sa dao bhi sura kama ko lo te lo nane pate bhi cho cho sa sa lo kai chao ye po lo pekin sa vay phi phi lo lo viriya chao bhi lo te lo te khu ha om yin chi kwa mu uti dwara chi erangu miyasa vyaga otha na tampara lo tilu hara pekin sa lo lo แต่จะจ้าจ้าชูชูซาซาลูกผู้ล้วนเดียวแต่เราจูจูซาซาลูกดีด้วยจ้ากบามาสีวายยี่ยจ้าว่าฉันน่ะตัวอะไรปกุฏิมีอะไรสิจูซามุยยันละปงเนาะเอ้ไปกินซาชิบิจูจูซาซาสวยกองงอนเลยลูกตัวบีสูรุเชนอมยันจีบวันไหนเนี่ยเรื่องนี้ยามาเนี่ยสบายก็ จะต้องเช็คที่เป็นบีโร่ฮอดาระลงมาด้านเสียก่อนก็ลูกเด็กลูกจูจูซาซาโร่ลูกไปเย่ไปเรียนรู้อะไรสวยนั่นแหละลูกงานจันจิมุลูอะไรนั่นแหละสวยก้าวมุลูอะไรนั่นแหละต้องนิจญาลูอะไรอ๋อเป็นลูกเป็นลูก จันทร์เชียร์ไหมลงงานจันทร์เชียร์มูชียร์ไหมสวยกองยังไหมนิพิญญาตัดที่ยังไหมตัดที่วิสุลุชิอมยันจีบาระ
ตามเยซอเปียลงเงินเนี่ยปองเนี่ยท่องงานยาจ๋อฮอกเกเรเตียไปสิบวันชั้นน่ะโดดเฉินเลยส่วนอลุโจษาเด้พี่ไม่โจษาผู้เฉิงชုံးนี่เลยส่วนโลษิอมีจีกว่าผู้ส่วนไม่ยันได้ผู้ส่วนดีกนี้ขึ้นมาเลยตะติตารกะนี่ยามยาสว่าสิล่ะอ๋อถ้าอย่างผู้โจษาอัธรมุเอริโจษาอัธรมุส่วนเนี่ยมาเลยโจษาได้ยาดล่ะรู้สึก လိုအပ်ချက်တွေကလုပ်ငန်းကျွမ်းကျင်မှုလည်းလိုအပ်တယ်စွဲကောင်းမှုလည်းလိုအပ်တယ်နှီးပညာလည်းလိုအပ်တယ်အဲ့တော့စွဲကောင်းတဲ့လူနှီးပညာတတ်တဲ့လူလုပ်ငန်းကျွမ်းကျင်တဲ့လူကပို့ပြီးတော့ချီးပွားဒါကြောင့်မို့ချီးပွားတိုးတက်မှုရဖို့ရအတွက်ကကြိုးစားအားထုတ်မှုပေါ်မှာမူတည်တယ်လို့ဒီလိုဆိုတာကဲဒါဖြင့်ကောင်းပြီချီးပွားအားထုတ်လို့ပစ္စည်းဥစ္စာတွေရလာပါပြီတဲ့ နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုရင်အရက္ခသမ္မတာထိမ့်သိမ်းဆောင်ဆောင်မှုတွေလုံးဖို့လိုတယ်လောကလူတွေဟာရအောင်တော့ရှာတယ်ရှာထားတဲ့ပစ္စည်းဥစ္စာတွေအသိမတတ်သည့်အတွက်ကြောင့်ယန္တမျိုး၅ပါးနဲ့ပျက်စီးတာတို့အလေအလွတ်ဖြစ်တာတို့ဒါမျိုးတွေနဲ့ကြုံပြီးတော့နောက်ဆုံးမှလုံးမပါသွားတာလည်းဖြစ်တတ်တယ်အလေအလွတ် ဆိုတာကိုထိန်းသိမ်းစောင့်ရှောက်နိုင်ဖို့လိုအပ်တယ်အဲ့ဒါကြောင့်ဘယ်လုပ်ဖယ်လုပ်လို့အလေအလွတ်မရှိအောင်ထိန်းသိမ်းစောင့်ရှောက်မှုဆိုတာဒါအဘဒ္ဓမ္မအရေးကြီးတယ်လို့ဒုတိယလိုအပ်ချက်ကိုမြတ်စွာဘုရားဟောတာကောင်းပြီကြိုးလဲကြိုးစားတယ်အလေအလွတ်မရှိအောင်လဲထိန်းသိမ်းစောင့်ရှောက်တယ်နောက်တစ်ခုဘာလိုလဲလို့ဆိုရင်တမဆီဝိတာဝင်ငွေထွက်ငွေငှက်မြတာတာသုံးစွဲတတ်ဖို့လိုအပ်တယ် ဝင်ငွေတဲ့ထွက်ငွေကမကျော်စရာဘူးဝင်ငွေအတွင်းမှာသာထွက်ဝင်ရှာဝင်ငွေတဲ့ထွက်ငွေကကျော်သွားပြီဆိုရင်ကျွတ်တင်တာပေါ့ရတော့အဖြစ်ဒီဟာကိုမစဉ်းစားတဲ့ပုဂ္ဂိုလ်တွေဟာဝင်ငွေထွက်ငွေညံ့ညံ့တာမသုံးနည်းအတွက်ကြောင့်ကျွေးတွေတင်းပြီးတော့နောက်ဆုံးမှာလုံးဝပန်းသွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မြတ်စွာဘုရားကခုအတိုင်းတာနဲ့ခုအတုံးနဲ့အဖြုံးဒီတစ်ခု နိုင်ချေပြီးတော့အတုံးကသုံးပြီးတော့ကိုနေစဉ်ဝင်ငွေရဲ့အတွင်းမှာပဲရှိနေဖို့ဒီလိုဟောတာအဲ့ဒီထဲမှာမြတ်စွာဘုရားပေးတဲ့စီးပွားရေးနီးစနစ်တစ်ခုကဘာတော့ကိုယ်မှရှိတဲ့ဝင်ငွေရဲ့၄ပုံပုံနော်ဝင်ငွေကို၄ပုံပုံပြီးတော့တပုံကိုအမာဂျင်စီအတွက်ထား လာလို့ရှိရင်သုံးဖို့ဆိုခုခေတ်ဆိုရင်တော့ဘာမှအကောင့်ဖွင့်ထားဘူးတပုံကိုအကောင့်ဖွင့်ထားကျန်တဲ့တပုံကနေစဉ်စားဝတ်နေရတဲ့သုံးပြုနှစ်ပုံကတော့စီးပွားရေးအတွက်ထပ်မှန်ပြီးတော့ရင်းနှီးမြှုပ်နှံလို့ဒါလည်းမြတ်စွာဘုရားဟောခဲ့တာပဲလူကလူလောကမှာမိသားစုဘဝနဲ့နေထိုင်ပြီးဆိုလို့ရှိရင်အခုလိုစနစ်တကျစီးပွားရှာတတ်တဲ့ပုဂ္ဂိုလ်တယောက်ဟာ မချမ်းသာတောင်မှပဲမစင်ရဘူးလို့ဒီလိုဆိုလိုတာတတိယကြီးမဖြစ်တောင်မှချွတ်ချွတ်ငယ်ငယ်မရှိရဘူးအေးဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကဒီဘဝကြီးပွားတိုးတက်ဖို့ရတဲ့စီးပွားရှာကြပြီဆိုရင်ဒီအချက်၄ချက်အမှန်တမ်းအရေးကြီးတယ်လို့ဒါဘုရားဝင်ပြောစင်တွေအတွက်မြတ်စွာဘုရားကဆုံးမအော်ရပေးတဲ့အရာတစ်ခုပဲ ဘာဖြစ်လို့တော့ဆိုရင်လောကလူသားတွေဟာလူဘဝရောက်လာပြီဆိုရင်ဘာဖြစ်ချင်ကြတော့လို့လူတွေရဲ့ဆန္ဒကိုယ့်ရဲ့ဆန္ဒကိုပြောမယ်ဆိုရင်တော့အမျိုးမျိုးတော့ပြောကြမှာပေါ့နော်တို့တော့မြတ်စွာဘုရားထုတ်ဖော်ထားတဲ့လူတွေရဲ့ဆန္ဒပြောကြည့်ရအောင်လူတွေဟာဘယ်လိုဆန္ဒရှိကြတယ်လဲလို့ဆိုရင်လူဘဝရောက်လာပြီဆိုလို့ရှိရင်တော့ အတိုင်းနဲ့အဝိုင်းနဲ့မိသားစုနဲ့တရားသဖြင့်စီးစိမ်ဥစ္စာတွေတိုးပွားလာတာကျွယ်ဝချမ်းသာလာတာကိုလိုလားတယ်ကျွယ်ဝချမ်းသာမှုကိုလိုလားလာကြအဲ့လိုကျွယ်ဝချမ်းသာမှုကိုလိုလားတဲ့ဆန္ဒဟာလူတိုင်းလူတိုင်းမှာရှိ လူဝါရလာပြီစီးပွားဖြစ်ခြင်းနဲ့ကျွယ်ဝချမ်းသာခြင်းဒါလူတွေရဲ့ဆန္ဒ
ဒီသားစုဘဝတစ်ခုတည်ထောင်တာပြီဆိုလို့ရှိရင်လူချမ်းသာတယောက်ဖြစ်ချင်စီဝါဥစ္စာမတောင်းမတမကြောင်းမကြနဲ့ချမ်းသာချွေးွားတဲ့ပုဂ္ဂိုလ်မျိုးဖြစ်ချင်တယ်ဒါလူတွေရဲ့နေ့စဉ်ရဲ့ဆန္ဒတစ်ခုညှောစွာပြဟောတာဒါပြီးအဲ့ဒီဆန္ဒဖြစ်စည်းဖို့ရလူတိုင်းရနိုင်သလားဆိုရနိုင်ဘူး မိသားစုနဲ့လူ့ဘဝရလာလို့အဲမိသားစုဘဝနေတဲ့အခါမှာလူတိုင်းဟာချမ်းသာကြွယ်ဝလာလို့ဆိုမကြွယ်ဝဘူးတနေ့လို့တနေ့စားဒီလိုလက်လို့လက်စားနဲ့ဆင်းရဲတဲ့ပုံကမျိုးတွေလည်းအများကြီးရှိတယ်တော်တော်သူတို့မေ့ကြည့်ရင်လည်းချမ်းသာကြွယ်ဝချင်တာအကြည့်ပဲအကုန်လုံးချမ်းသာကြွယ်ဝချင်ဒါလူဆန္ဒ နောက်တစ်ခုကဘာလို့ဆိုရင်နောက်ဆန္ဒတစ်ခုကလူတိုင်းလူတိုင်းဟာချမ်းသာကြွယ်ဝပြီးတော့ဘာဖြစ်တယ်လို့ဆိုဂုံတရင်ကြော်ကြခြင်းတယ်ဂုံတရင်ကြော်ကြခြင်းတင်ပေါ်ကြော်ကြခြင်းတယ်ဆိုတဲ့ဆန္ဒရှိကြတယ်။ဟောဒီစီဥစ္စာကြွယ်ဝခြင်းနဲ့တင်ပေါ်ကြော်ကြခြင်းတယ်။ကဲဒီဆန္ဒနှစ်ခုပြီးဝပြီဆိုတော့နောက်ထပ်ဘာဆန္ဒရှိသေးတယ်လို့ဆိုရင်အေးဘဝတစ်ခုမှာအစဉ်ပြေပြီးတ
ตาจําหมดอะเสศีบาสิจ้ํามาบาสิเนี่ยสุเบ้จ่าล่ะเลยเออสุเบ้เลยสุตองเลยตะชิเจ๋งดาจิจ่อจ๋าหมูสร้าแล้วหลุไรยาล่ะสมยอะเสศีราสร้าย่อหลุไรยาล่ะสมยอะเออไม่ยากไหนเนี่ยหาดิดาแค่เนี่ยอย่าดิเว้ลูกดิรู้สุดาริเนี่ยปี้สมล่ะลูกสอหลุริเนี่ยนอกซ้องสันดาตะคูก็พาเลยเนาะ ပစ္စည်းဥစ္စာတွေတိုးတက်လို့ကြွယ်ဝချမ်းသာတဲ့ဘဝနဲ့ရပြီဂုံတရင်ကြောကြမှုလည်းရှိပြီအသက်လည်းရှိပြီဆိုတဲ့အခါကျတော့ဘဝဆိုတာဒီတန်ရနေမှာမဟုတ်ဘူးတနေ့ကျတော့ဒီဘဝကနေပြီဆုံးလို့ကြနောက်ဘဝဆိုတာရောက်ကြအဲ့တော့ဒီဘဝကဆုံးလို့ပြီဆိုတဲ့အခါမှာကောင်းရာဒုက္ခတိဘုံကိုရောက်ချင်တဲ့ဆန္ဒလူတိုင်းမှာရှိတယ် အဲ့ဒါပုဂ္ဂိုလ်ကိုစစ်ဆေးပြီးတော့ကြည့်ပါကို့မှာဒီလိုဆန္ဒမျိုးတွေရှိသလားလူသားအလုံးမှာဒီလိုဆန္ဒမျိုးတွေရှိသလားစဉ်းစားကြည့်လူတိုင်းလူတိုင်းဟာကောင်းတဲ့ဒီကိုရောက်ချင်တယ်ဒါနောက်ဆုံးဆန္ဒအဲ့ဒါလိုဆန္ဒရှိပေမဲ့လို့လူတိုင်းဟာကောင်းတဲ့ဒီကိုရောက်သလားဆိုမရောက်ဘူးအေးဒီအချက်၄ချက်ဟာစီပါဥစ္စာတိုးတက်ခြင်း ကုန်တဲ့ရင်ကြောကြခြင်းအသက်ရှိခြင်းတည်ပြီးတဲ့နောက်မှာလည်းပဲကောင်းရသူတွေကိုရောက်ခြင်းဆိုတဲ့ဒီအချက်၄ချက်လူတိုင်းလူတိုင်းလိုချင်တော်လဲရဖို့အမှန်တမ်းခက်တဲ့အချက်၄ချက်ပါတယ်ဒီလိုဆိုလိုတာเนาะအဲ့ဒါကြောင့်မို့လို့ဒီအချက်၄ချက်ရလာဖို့ရအတွက်ဘာတွေလုပ်ဖို့လိုအပ်တယ်ဆိုတော့ရသဗျာကအပြင်အကြောင်းတစ်ခုအနေနဲ့ ကလျာဏမိတ်တာမိကောင်းဆွေကောင်းနေရှိလို့လို့လောကမှာအပေါင်းတင်းဟာအမှန်တမ်းအရေးကြီးတယ်အပေါင်းတင်းမှားသွားပြီဆိုလို့ရှိရင်လူဟာဆင်းရဲတွေနစ်သွားတာကောင်းတဲ့ပုံကိုယ်တွေနဲ့ပေါင်းတင်းလို့ကောင်းရာတွေကိုတုပြီးကောင်းမှုတွေကိုပြုတဲ့ပုံကိုယ်တွေဟာတစင်တစက်နဲ့ညစ်တာညစ်ရုံနဲ့မကဘူးစိတ်ချမ်းသာမှုတွေအစဉ်ပြေမှုတွေနော်ဒါမျိုးတွေရ ဒါကြောင့်မို့လို့ကလျာဏမိတ်တာမိကောင်းဆွေကောင်းတွေရှိဖို့လိုအပ်တယ်လို့ဆိုတာဟောလောကကြီးမှာကြီးပွားတိုးတက်ဖို့အတွက်ကြီးပွားတိုးတက်ခြင်းလေလို့ဆိုလို့ရှိရင်ဆံရဆံရအကြောင်းတရားတွေဖြစ်ဆောင်အောင်လုပ်ပါပဲဖြစ်ဖြစ်အကျိုးလိုချင်ရင်အကြောင်းတရားကိုပဲလုပ်ရအကျိုးတိုက်ရိုက်ယူလို့မရဘူးအကြောင်းတရားကိုဖန်တည်အခုကြည့် မိမိတို့တားငယ်သမီးငယ်တွေမိဘကနေပြီးတော့ပညာတတ်ကြီးဖြစ်အောင်လုပ်ပေးနိုင်လားဆိုတော့မပေးနိုင်ဘူးအကြောင်းကိုပဲလုပ်ပေးကြတာဒါတွေလုပ်ပေးအကြောင်းကောင်းကောင်းထားပေးတယ်နော်ဆရာကောင်းကောင်းစီအပ်ပေးတယ်တက္ကသိုလ်ကောင်းကောင်းသွားထားတယ်ဟောဒီလိုပဲလုပ်ပေးလို့ရ
အဲ့လိုလုပ်ပေးတဲ့အခါမှာသာသမီကိုယ်တိုင်ကကြိုးစားပါမှမကြိုးစားလို့ရှိရင်မိဘတွေရဲ့မျှော်လင့်ချက်ရတာမဟုတ်ဘူး။ထို့တူပဲလူတိုင်းလူတိုင်းရဲ့မျှော်လင့်ချက်တွေအောင်မြင်မှုရအတွက်အကြောင်းတရားတွေလှုပ်ဖို့လိုအပ်တယ်။ကောင်းတဲ့အကြောင်းတရားတွေလှုပ်နေမှာကောင်းတဲ့အကျိုးတရားဆိုတာဖြစ်တယ်။ဆိုပါစို့ဒါကကိုယ်လုပ်တဲ့ရလတ်အတိုင်းသွားရဲဆိုတာ ဓမ္မဝင်ဆိုင်လို့ရှိရင်ဓမ္မဇီးကိုဆိုင်ဓမ္မဝင်ပဲဖြစ်ပြီးဓမ္မသီးပြီးမှာပဲတရက်ပင်ဆိုင်လိုက်လို့ရှိရင်တရက်ပင်ကြီးထွားလာပြီးတော့တရက်သီးပြီးမှာပေါ့ကိုလုတ်တဲ့အတိုင်းပဲရလတ်ဆိုတာပေါ်လာတတ်တယ်ဒါကြောင့်မို့လို့အဲ့ဒီရလတ်တွေရဖို့ရအတွက်မြတ်စွာဘုရားကဆရာဆရာအကြောင်းတရားတွေကိုကြိုးစားအထုတ်ဖို့ဆိုဒီလိုဟောတာနော်အဲ့တော့အဲ့ဒီဟောတဲ့အတိုင်း ဖုန်းကြီးတို့တွေလိုက်နာကျင့်သုံးကြမယ်ဆိုရင်ဒီဘဝမှာလည်းချမ်းချမ်းသာသာစီးပွားဥစ္စာအောင်မြင်လို့လူ့ကျင်နာတွေရရှိပြီးတော့သွားနိုင်တာပေါ့ဘုရားဝတ္တဝင်သူတော်စင်နေအနေနဲ့ကစီးပွားရှာပြီးဆိုလို့တရားအပိမကင်းမကွာ တရားလက်လွတ်စီးပွားရှာတာမျိုးကိုမြတ်စွာဘုရားကမနစ်သက်ဘူး။ဒါဖြစ်လို့မနစ်သက်တယ်လို့ဆိုရင်မတရားတဲ့နေ့နဲ့စီးပွားရှာလို့ရှိရင်ဒီဘဝမှာလည်းပဲမကောင်းတာနဲ့ကြုံတွေ့ရတယ်။နောက်ဘဝလည်းညှို့လင်းချက်ကောင်းမှုမရှိတော့ဘူး။အေးဒါကြောင့်မို့လို့ကိုချင်းတရားမပြတ်ပြားအောင်တရားအတိမကွာဘဲနဲ့စီးပွားရှာမယ်လို့ စည်းဝါရှာတဲ့နိစနစ်ကအချင်းချုပ်ကတော့အလုံကျိုးစားအလေလွတ်မရှိအောင်ထိန်သိမ်းဝင်ငွေထွက်ငွေမြတ်မြတ်တာတာသုံးမိကောင်းဆွေကောင်းရှိပါစေဒါပဲအဲ့ဒီအချက်တိုင်းပြီးပြီးဆုံးဆုံးကြိုးစားအထုတ်ပြီဆိုတဲ့အခါမှာစည်းဝါဥစ္စာတွေတိုးတက်လာတာပဲကဲစည်းဝါဥစ္စာတွေတိုးတက်လာပြီဆိုတဲ့အခါမှာရလာတဲ့စည်းစိမ်ဥစ္စာနဲ့ပတ်သက်ပြီးတော့ ရသော်ဘုရားသခင်ကိုရောမြတ်ကစနစ်တကျ၃ဆွဲနီးကိုလည်းခေါ်ကြထားတာရှိတယ်။လူတိုင်းလူတိုင်းဟာစီးပွားရှာပြီးစီးပွားတွေရလာပြီ။ရလာတဲ့စီးပွားကိုဘယ်လိုနေရာအသုံးချရမလဲ။မြတ်စွာဘုရားကရလာတဲ့စီးပွားဥစ္စာဆိုတာတဲ့ရှာဖွေစုဆောင်ပြီးတိတ်ထားဖို့မဟုတ်ဘူး။နံပါတ်၁ကိုယ့်ကိုယ်ကိုချမ်းသာအောင်ထားရမယ်။ဟော ရလာတဲ့စီးပွားဥစ္စာကိုအသုံးပြုပြီးတော့နံပါတ်၁ကိုချမ်းသာအောင်နေနံပါတ်၄မိဘတွေဆွေမျိုးသားချင်းမိဘတွေချမ်းသာအောင်ထားနံပါတ်၃သားမယားတွေချမ်းသာအောင်ထားနံပါတ်၄ကိုယ်အိမ်မှာအလုံးလုံးနေတဲ့ပုဂ္ဂိုလ်တွေချမ်းသာအောင်ထောက်ပံ့နံပါတ်၅မိတ်ဆွေပေါင်းသင်းတွေကိုတတ်နိုင်တဲ့များကူညီထောက်ပံ့နံပါတ်၅ကြတော့ ကုသိုလ်ကောင်းမှုပြုလို့ဒီလိုမြတ်စွာဘုရားဟောတာအဲ့ဒီတိုင်စနစ်တကျသုံးပြီဆိုလို့ရှိရင်ရလာတဲ့စီးပွားကိုစနစ်တကျသုံးရရောက်တယ်ပေါ့အဲ့ဒါလို့စနစ်တကျသုံးရရောက်တဲ့ပုဂ္ဂိုလ်ဟာဒီဘဝမှာလည်းပဲတရားသဖြင့်စီးပွားရှာတယ်ဖြင့်စီးပွားရှာပြီးရလာတဲ့စီးပွားကိုလည်းပဲစနစ်တကျသုံးသွဲပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့ဒီ ဘဝမှာဒီဘဝကလည်းကျင့်သက်ဆရာကောင်းတယ်နောင်ဘဝအတွက်လည်းကျင့်သက်ဆရာကောင်းနောင်ဘဝဆိုတာကတော့ခွန်ကြီးတို့တွေမြတ်စွာဘုရားအပေါ်မှာယုံကြည်ပြီးတော့ဒါနောင်ဘဝဆိုတာပြောရကိုယ်ကိုယ်တိုင်ကနောင်ဘဝကိုမသိနိုင်မသိနိုင်တော့ဒီဘဝဆိုတာတော့တေချာသိလို့ရအဲ့တော့သိနိုင်တဲ့ဒီဘဝမှာကိုယ်ကိုယ်တိုင်ဖြစ်အောင်ကြိုးစားပြီးတော့မသိနိုင်တဲ့နောင်ဘဝအတွက်ကတော့ မြတ်စွာဘုရားရဲ့လမ်းညွှန်ချက်အတိုင်းလိုက်နာကျင့်သုံးဖို့လိုအပ်တယ်ဒီလိုဆိုတာပေါ့နော်အဲ့တော့ဘုရားဗုဒ္ဓဝင်သူတော်စင်နေအနေနဲ့စီးပွားရှာပြီဆိုတဲ့အခါမှာတရားအတိမကွာစီးပွားရှာတာဟုတ်ပြီသို့တော့လောကမှာစီးပွားရေးမလုတ်တဲ့အရာတွေလည်းရှိသေးတယ်မြတ်စွာဘုရားကိုရောမြတ်ကဖယားတရားတန်ခါယရဏသုံးပါးကိုကိုယ်ကိုစိတ်ကတ်တဲ့ပုဂ္ဂိုလ်တွေ အယောင်းဝယ်မလုတ်တဲ့အရာ၅မျိုးဆိုပြီးဟောတာဒါလွန်ခဲ့တဲ့နှစ်ပေါင်း 2500 က
Hodara, one is a don't look on. One is a sort of trick. Go to a mook. Malotin, go to a mook, Yahweh, Malotin, ya. Party those are Tata, one is a Ludigo, Tacha Foya, Lenne, Yahweh, Malotin, yes, sir. Whatever I went to Rosini, Yahweh, Malowara, Namate, Lenne, Yahweh, Malotin. Namanika, Barose. Lukongura, Mlawa. David Kaneki, Kisani, Lukongura. Yes, of ya, Hoggera, Hotelas, Hogge, yes, of Yaga, Tata, Waneza, Lu Hoggera. Tata, Waneza, Tagara, Siaga, Shinjare, Kama. Ludiago, the Pedau, Jejo, Kaimoya, the Yausara, you cookie, Lukongura, Tilosonora. Era leve, Purava, that we name, Melo de Mure. Now they do a Wita Waneza. Luya Dago, this in a safety, Yahweh, I'm your Maloa, who Taduari, who this is that a sailant deal, Yahweh, Maloa, who now they cook up out of the Manta Waneza. Dago ne tapio, a da Yahweh, Malo de Mude, Dabura, that we need Maloa mea. Now song out of Barroso, Missa Waneza. We see what Yahweh Meloa. But I didn't see what Kisa, yes, of ya, no get any bound at home, I hog it up. No connecti leve, the moon see what Jadana, she need on my ball. Yahya would it. Oh, Singapore, Nanga, no, Malaysia, Nanga, no solution. Pisa, you lose it, Pisa yet take my yaita. Take my Sarani yaita. We see what young and low in data and lots of video. Jaitara, Pobiatarashi. A we see what Mongo Dunla Lucy, data and Pinine, Lusuri, the deep beta. Digging it came, Maleve, Daria, she need. And I'm yet on the other game, Guramia, so market it, dying. Nitanyam is a Burava da Winia. A Gulu, a young way, Mamu, Shangjin Bido. Gong Yong Gong Wayne, and then we may solution. Diwa Male, Jikame. Now, one man, you can do it. Don't need it, my father's a carp. No. Hey, Edelu, do you want to go to China? Yahweh, they are a big Magua, see what Shaja. Dabby, now, what Gombo did, Palawa? Do you want in Gondi Lum, Mr. Devu? Now, what Suragule? And now, got a trip. A good piece of Bangalani, Jutin Jinse Musra, Loa. Jutin Jinse Mu, Malo Busu de Poguria, and Nagama, Mirlinja, Messire Poguri, Pietarat. In the Yamu, Divoa Gonsayo never be the Wu, Namua Gonsabo, Divoa Le Gonsame, Namua Le Gonsame, Sure, Kujin de Ari, Nepadevi, Yasamia, Hot Hadi. Namua Chana Jewabo, Tomo, Namua. Go yet, your linja, die, baby, charming, call ya duty, boy, your chin, look, so ye, party, she will load those. Yes, of ya, Namati, Tata. Tata, Sura. Sabi, Janganima, Tata, Sura, who prince would come. Yes, of ya, ye, Kono, who Yongjira. Yes, of ya, ye, a thin young, who Yongjira, who Tata, look prince. Pavilu di Lupuya da Roloso. Yes, of the Aye, a dinyang with Yonji, Paya Boma, Yonji Ago Mushi Kama. Paya Soma, Lina Rabo. Mayonji Wusu, Belina. So, Bazo, Joga Jela Lushi. Say I want the Alboma, Yonji, there's a Erisia was his daughter, do be honest, I got Natal Mabo. Again, Mayonji Wusu, Benatal. Dajo, Yonji Musuran. Shia. Yes, of Yaboma, Yonji Musa. Yonji Mu, Machi Usui, Soma or a line of a moon. Alo Jabuja Leve. Yes, of Yara. The Adu Diamian Yabi, Payapshito, Yapi de Kama. Padurigo, the Ahoya Malayo, Senior Senabi, now so. Wagirigo, Hobo, Somsha like de Kama. This is Wagiriham, yes, of Yapa, Quadavido. Oh, Baranadi Migraho, Idi Badana, Do, Yau Nicha. Hello,
ตรุอ่ะยัสสวะพะยาเยอป่องมายุ่งจีมุอาเน้ตัวจักพะยาสีก็ขวนตัวเราก็ไม่ยุ่งจีลุขวนตัวจักล่ะဖြစ်တယ်ป้องยัสสวะพะยาจั่วละได้အခါမှာยัสสวะพะยาတရားတို့တရားမြတ်ရလာပြီဖะยาဖြစ်လာပြီဆိုတာကိုသူတို့မယုံဘူးမယုံသိအတွက်ကြောင့်လက်မခံညာအေးยัสสวะพะยาကသုံးခါလောက်တေချာပြောอยู่อ่ะငါတရားတို့တရားမြတ်ရလာပြီငါဆုံးမှာမယ်နားထောင်ညာဆိုတာ ประมาณตะคานนะคาเปียวรู้ไม่อยากนอกซ้อมเฉยจ้ะรอยัสสวะพะยาก็บ่เปียวอ่ะรู้ซะงาเตยฉ่อละปัดลงฉ่อนิดปัดลงเตยาชาเวณีเดฉิงกาละมางาเตยารุเตยาญะย่าတော့มั้ยเมนูไม่ปัญญาเนี่ยหลุเตยารุเตยาญะย่าတော့มั้ยหลุดีโหลเลดันเลดันหาบุดล่ะหลุซะพะยาเบร้อมมาไม่เปียวบุไม่เปียวบุล่ะกูตรุเปลี่ยนพี่แล้วสิ้นซ้ําไม่ได้อะคา ဟုတ်လောက်တယ်သူရားလို့သာရတာပြောတယ်အရင်တော့ကတခါမှမပြောဘူးဆိုပြီးတော့ဘုရားပေါ်မှာယုံကြည်စိတ်ကလေးရောက်လာတယ်အဲ့ဒီကြမှာဘုရားဟောတဲ့တရားကိုနားကြတယ်ဒါကြောင့်မို့ယုံကြည်မှုဆိုတာအရေးကြီးတယ်ပေါ့ဘာသာတရားနဲ့ပတ်သက်လာလို့ရှိရင်ယုံကြည်မှုအရေးကြီးယုံကြည်မှုရှိမှနောက်ကလိုက်နာမှုဆိုတာရှိတယ်ယုံကြည်မှုမရှိရင်လိုက်နာမှုဆိုတာမရှိဘူးဒါကြောင့်မို့တတ္ထာဆိုတာရှိရမယ် အဲ့ဒီတတ္တာကိုလည်းပဲအမျိုးအစားခွဲလိုက်တဲ့အခါမှာကံကံဤအကျိုးကိုယုံကြည်တာကိုလည်းတတ္တာလို့ဒီလိုခေါ်တယ်။ကံကံဤအကျိုးကိုယုံကြည်တယ်ဆိုတာဘာကိုပြောတာတော့ဆိုဒါကအမြင်တစ်ခုနဲ့ပတ်သက်တယ်ပေါ့ responsibility ဆိုတာကိုလုံးထားရှိတယ်ဆိုတဲ့အတိတ်ပဲယုံကြည်ချက်အေးကောင်းတာလုပ်လို့မကောင်းတာလုပ်လို့ မိမိလုံးတည်းများအကောင်းအဆိုးဟာလည်းတို့ဒီလိုလက်ခံယုံကြည်ရှိတယ်ပေါ့အဲ့ဒါလိုယုံကြည်မှုရှိမှတို့ကကိုလုံးတဲ့လုပ်ငန်းပေါ်မှာအတိမတ်ပြုရရောက်တယ်ပေါ့ဒါကိုကံကံဤအကျိုးကိုယုံကြည်တယ်လို့လည်းပြောလို့ရတယ်ကာမတက္ကတ္တသမ္မာဒိဋ္ဌိကံကံဤအကျိုးကိုကံသာလင်မိမိဥစ္စာဖြစ်တယ်လို့ဆိုတဲ့အမြင်လို့လည်းပြောလို့ရတယ်ပေါ့ ကံကိုလက်ခံတဲ့ပုဂ္ဂိုလ်ဟာဘုရားဘာသာဖြစ်ဖို့အတွက်အခြေခံပဲပေါ့ကံကိုလက်မခံဘူးဆိုလို့ရှိရင်ဘုရားဘာသာဖြစ်ဖို့မရှိဘူးနော်ဘုရားဘာသာဆိုတာကံတရားပေါ်မှာအခြေခံထားတဲ့ဘာသာတရားတစ်ခုပဲပေါ့ကိုလုံးတည်းများဟာကိုလုံးတည်းများကိုနဲ့ပတ်သက်တာမှန်တယ်များအကျိုးပေးလာလို့ရှိရင်ကိုယ်နဲ့ပဲသက်ဆိုင်တယ်လို့ကံကိုလည်းအတိမပြုတယ် ကံရဲ့အကျိုးတရားကိုလည်းလက်ခံယုံကြည်တယ်အဲ့ဒါမျိုးကိုလည်းပဲတတ္ထာလို့ခေါ်တယ်နောက်တစ်ခုကဘာလို့ဆိုလို့ရှိရင်တတ္ထာဆိုတာကုသိုလ်ကောင်းမှုအပေါ်မှာစိတ်ဝင်စားတာဒါလုပ်သင့်တယ်လို့စိတ်ထဲမှာဆုံးဖြတ်ချက်ရှိတယ်နော်တရားတရားရှိတဲ့ပုဂ္ဂိုလ်ကဒါနကောင်းမှုဆိုလဲဒါလုပ်ရမှာလို့စိတ်ထဲမှာဆုံးဖြတ်တာသီလစောင့်တည်တာလဲလုပ်ရမှာလို့စိတ်ထဲဆုံးဖြတ်တယ် ภาวนาก้าวหมู่เลยลงออกมาเว้ยหรือไส้แท้มาส่งแผ่ตาสนองสนิไม่ใช่อยู่ส่งแผ่เฉ่ตัตตาโซรา resolution หรือเรียกขอแล้วตะคู่ก็รอ interesting บ่สิทธิ์ဝင်ษาคุตุยีก็สิทธิ์ဝင်ษาสว่าตุเตยาเว้ยนี่ลงเว้ยเตยานามเว้ยถ้าแล้วไอ้ตัตถาเยตื่นเป็นลักษณะฤทธิ์เว้ยพอยัสสวะพะยาก็ตระดาเตยาชื่อตุโซราโหบะโลนี้เนี่ยตี้อ่ะไม่รู้โซราโหเฉ็ดต้องเจ็ดฮ้อถ่าราชื่อ တတနာကာမောတိလဝတ္တကိုကျင့်တိလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်တွေ့ခြင်းနဲ့ဖူးတွေ့ခြင်းနဲ့တွေ့ခြင်းနဲ့မြင်ခြင်းနဲ့ဟောဒါတရားရှိတဲ့ပုဂ္ဂိုလ်တရားရှိတဲ့ပုဂ္ဂိုလ်ဟာဒီကိုကျင့်တရားပေါ်မှာတန်ဖိုးထားတယ်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ဆိုတွေ့ခြင်းသူကိုယ်တိုင်ကကိုကျင့်တရားကိုမြတ်လို့သည့်အတွက်ကြောင့်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ဆ
ตรัสเนี่ยตื่นเนี่ยลักษณะอ๋อนาวตัตติยะเหมี่ยวก็บาเลยรู้สิวินัยอ่ะมิสิระมะล่ะวินัยมิสิระโกตาต้องอยู่มั้ยรู้สึกมิสริยะเตียะโหเผยชาเลยถ้าตระเตียะสิได้ปกโกเยตื่นเนี่ยลักษณะตระเตียะสิดีဆိုလို့ရှိရင်ကိုကျင်တရားကောင်းတဲ့ပုဂ္ဂိုလ်တွေကိုတွေ့ခြင်းနဲ့သူတော်ကောင်းတရားကိုကြားနာခြင်းနဲ့
วิสริยะဆိုတဲ့တရားကိုတော်လာပြီးတော့စွန့်ချဲမှုဆိုတဲ့ကုသကောင်းမှုတွေကိုလုပ်လို့ရှိတယ်တဲ့အဲ့ဒီပုဂ္ဂိုလ်မျိုးဟာတရားရှိတဲ့ပုဂ္ဂိုလ်အဲ့ဒီတရားတရားရှိပြီဆိုတဲ့ပုဂ္ဂိုလ်ဟာကုသကောင်းမှုလုပ်တယ်တရားဆိုတာပြီးတော့ကြည်လင်ခြင်းဆိုတဲ့အတိတ်ပဲလေရကြည်လင်ခြင်းဆိုတဲ့အတိတ်ပဲစိတ်ထဲမှာတရားတရားပေါ်လာပြီဆိုလို့ရှိရင်ကြည်သွားတယ် ကျမ်းဂန်ဒီမှာဥပမာပေးထားတာတော့စัจ္ချမင်းနေရဲ့ပရမညာယရဏဆိုတာရှိတယ်။အဲ့ဒီစัจ္ချမင်းရဲ့ပရမညာယရဏကရေတွေထဲမှာနောက်နေတဲ့ရေထဲမှာထည့်လိုက်ရင်တောင်မှပဲအနေထိုင်သွားပြီးတော့ရေကြီးလာတယ်တဲ့ဒီလိုဆိုတာနော်စัจ္ချမင်းရဲ့ပရမညာယရဏဟာရေနောက်တွေကိုကြည်လင်စေတယ်လို့ အနေထိုင်သွားအောင်လုပ်နိုင်မတန်းတဲ့ရည်တွေတန့်သွားစေအဲ့ဒါလိုပဲတရားတရားဟာစိတ်ထဲမှာအနောက်တွေဖယ်ရှားပြစ်နိုင်တယ်လို့ပြောဒါဖြင့်ဘုန်းကြီးတို့တွေရဲ့စိတ်ထဲမှာအနောက်အကျုတွေကဘာတွေလဲဆိုရင်အပြောအပါကာမဂုဏ်အာယုန်တရားတွေကိုလိုက်စားခြင်းနဲ့ဆန္ဒကာမေဆန္ဒလို့ခေါ်တယ် အဲ့ဒါလိုအပြောင်းအလဲလိုက်စားခြင်းနဲ့လောဘဆိုတာလေစိတ်ရဲ့အနောက်အကျုတစ်ခုပဲအတိပညာကိုအားပြောစေတတ်တဲ့စိတ်ကိုပူပန်စေတတ်တဲ့နောက်ပိုင်းမှာထို့တူပဲမိမိလိုတာမရတဲ့အခါမှာစိတ်တိုင်းမကြတော့ပြာပါဒဆိုတာဖြစ်တယ်အလိုမကြပြာပါဒဒါလည်းပဲစိတ်ရဲ့အညစ်အကြေးတစ်ခုပဲနောက်တစ်ခုကဘာလို့ကုသိုလ်ကောင်းမှုလုပ်တာဖြစ်တရားနာတာဖြစ်စေ စိတ်ဝင်စားမှုတွေနည်းပြီးတော့စိတ်အားတက်ကြွမှုတွေညော့နည်းလာပြီးစိတ်ထိနာမိတ်တယ်။တခါစိတ်တွေကိုစူးစီးလို့မရအောင်စိတ်တွေလေလွတ်နေတာဥဒ္ဒစ္စစိတ်ထဲမှာပူပန်နေတာကကုက္ကုစ။တဏှာတွေဝင်နေတာကဝိသိကိစ္စလို့ပေါင်းလိုက်တဲ့အခါကျတော့ဒီတဘာဝတရားတွေဟာလူရဲ့စိတ်ထဲမှာအညစ်အကြေးတွေပဲဖြစ်တယ်။အဲ့ဒီ နိဝရဏလို့ဆိုတဲ့စိတ်ရဲ့အညစ်အကြေးတွေကိုဟောဒီတရားတရားကတခဏအနေအားဖြင့်တော့ဖယ်ရှားပြစ်နိုင်ပါတယ်ဒီလိုဆိုလို့လားနော်တရားတရားလေးပေါ်လာပြီဆိုလို့ရှိရင်ရှိလေတရားဆိုတဲ့စိတ်ကလေးပေါ်လာတာနဲ့တပြိုင်နက်အပြောအပါမလုပ်ချင်ဘူးအဲတရားနာသွားအောင်ပဲဖျားသွားဖူးအောင်ပဲတရားထိုင်အောင်ပဲဥပုသ်ဆောင်အောင်ပဲဟောဒီလိုတွေးလာစိတ်ထဲမှာအလိုမကျဆိုတာလည်းမရှိဘူး ကုသိုလ်ကောင်းမှုလုပ်ဖို့စိတ်အားတွေတက်ကြွလာတယ်နော်စိတ်တွေစွတ်စီးလို့ရလာတယ်စိတ်ထဲမှာပူလောင်နေတာမရှိဘူးလုံတင်သလားမလုံတင်ဘူးလားလို့စိတ်ထဲမှာတွေးဝေးနေတာလည်းမရှိဘူးအဲ့ဒါကိုဘယ်သူကရှင်းထားတော့ဆိုဟောဒီတတ္ထာကရှင်းလိုက်တာဒါကြောင့်မို့တတ္ထာရှိလာပြီဆိုတဲ့ပုဂ္ဂိုလ်တရားဟာဆုံးဆုံးဒီအနောက်တွေစိတ်ကင်းသွားတဲ့အတွက်ကြောင့်ဒါနကောင်းမှုလည်းလုပ်တယ် ဒီလာလဲစောက်တည်တယ်ဥပုံလဲစောက်နေကမ္မထံဘာဝနာလဲပွားများအားထုတ်တယ်ဆိုဒီလုပ်တွေလုပ်တယ်လုပ်တည်အတွက်ကြောင့်ကောင်းတာလုပ်လာသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာတွေဟာသူ့အတွက်ရရှိလာဒီလိုဆိုလိုတာပေါ့နော်အကြောင်းအကျိုးကအဲ့ဒါလိုဆက်တယ်ဒါကြောင့်မို့နောင်ဘဝကောင်းစားဖို့ဆိုလို့ရှိရင်တော့တရားတရားရှိဖို့လိုအပ်တယ်တရားဆိုတာမှမရှိဘူးဆိုလို့ရှိရင်နောင်ဘဝကောင်းဖို့ဒီဘဝမှာ လုတ်တင်လုတ်ထိုက်တာတွေလုတ်ဖို့ဆိုတာမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့တရားဆိုတာဟာအမြဲတမ်းကုသိုလ်လုတ်ဖြစ်ဖို့အတွက်အရေးကြီးတယ်လို့မြတ်စွာဘုရားဒီလိုဟောတာဒါဖြင့်ကောင်းပြီနောက်တစ်ခုကဘာလိုအပ်တုံးဆိုတရားရှိလာပြီဆိုလို့ရှိရင်လိုအပ်တဲ့အချက်ကကိုချင်းသီလကိုချင်းသီလဟာတမန်အားဖြင့်ကြီးမယ်ဆိုလို့ရှိရင်နော်လူတွေမှာမြင့်စင်တဲ့အမြဲစောက်တည်နေတဲ့၅ပါးသီလ အဲ့ဒီ၅ပါးသီလရဲ့တန်ဖိုးအမြဲတမ်းကြီးမားတယ်။တမန်အားဖြင့်ကြီးမယ်ဆိုရင်တော့၅ပါးသီလတန်ဖိုးမရှိဘူးလို့ထင်အောင်ထင်လိုက်တယ်။သို့တော့ဘုန်းကြီးတို့တွေကိုယ့်အကိုပြန်ကြည့်ကိုယ့်အကိုပြန်ကြည့်လူဘဝလူတွေမှာကြည့်လိုက်လူဘဝရောက်လာပြီးတော့ယောဂါတွေအမျိုးမျိုးနဲ့ငငယ်လေးနဲ့တည်သွားတဲ့လူတွေရှိတယ်နော်ငငယ်လေးနဲ့တည်သွားတာရှိအသက်တိုးတဲ့ပုဂ္ဂိုလ်တွေရှိ ယောဂါတွေဖြစ်တယ်အသက်တိုးတယ်လူဘဝတချို့ရောက်တာမကြောက်သေးသွားတယ်တချို့အမိခင်ပိုက်ထဲရတဲ့သေသွားတယ်ဒါမျိုးတွေရှိတယ်အဲ့တော့ပြောရင်ဘာဖြစ်လို့ဒီလိုဖြစ်ရတာ
Lujin to it on it. Bagalu, Lulogama, Lupi Dadane, that she jazz or Maniadale. Luwa Yala Vido, Palu Yoga in Yani at the Lelusi. A day water, Panaribada, Malungelu, she told Yara. Panaribada, Kai Poyo de Re, a deshi de Solusi, Jama de Se, the Panaribada, Longed and Pure. Any Panaribada could do ye, a Jew. Tijo, Kazanido, Jesu Tiama, Zulu, go song at it, Tila, eh? Panaribada, we are a mini sura, Saudi get it, Gojin, Tila, Saudong area, Jomu, Bio, Tiwama, Desi Jare, Jama Jare, ho, Tilupsida. Get now the Kuga, Luwama, Lucilla, look, the Jama Vare, Desi Vare, Tane Piso Lanus, look at her, Barakushi, dear. လူဖြစ်လာရင်စီးပွားဥစ္စာရှိရတယ်အဲ့တော့ရှိလာတဲ့စီးပွားဥစ္စာလည်းပဲခိုင်းမြဲရအဲ့တချို့ပုဂ္ဂိုလ်တွေကြတော့စီးပွားဥစ္စာလည်းမပြည့်စုံဘူးရလာတဲ့စီးပွားဥစ္စာလည်းတော့ကြမီးရဲပါသွားတော့ကြရေရဲပါသွားတော့ကြနေမျိုးမျိုးနဲ့ပျက်စီးဆုံးရှုံးသွားဆုံးရှုံးနေနေနာမှုတွေများတယ်ဒီလိုဖြစ်ရတာတွေဟာဘာကြောင့်လို့ဆိုဒီလိုပစ္စည်းဥစ္စာတွေဆုံးရှုံးဆုံးရှုံးသွားတာအလိနာဒနာမလုံငယ်လို့
ลูกว่ายาละโกช้าได้สีกว่าชาปวยลูกและอศีเจได้ยาละได้สีกว่าอุษาแลเยมีมีโกตุไม่ชิมเนี่ยแต่ต้องมวยกันตาสู้ตะมี้สู้สวยอัพเสร็จดิเนี่ยแลไม่เป็ดสีผู้ดิลูกผิดตาเออแล้วอรินารณะลุงนี้เนี่ยอโจเจซุก็ดิลูกผิดตาอ๋อนอกนึกคือกามินทุไม่สาสาละกามกงอายุนุมาเปิ้มม้าหมู่ တရားမဲ့ပြုလုပ်မှုမရှိဘူးဆိုတဲ့ပုံကိုပြောတာဘာဖြစ်လဲကြည့်လေစကားတွေတောင်မှရိုက်ရင်မကောင်းတဲ့ဘက်ကရိုက်တဲ့ပုံကလူကြားတဲ့တောင်မတိုးရဲဘူးလေကြာကူရီဓမ္မဆာလန်နေပါတယ်ဆိုရင်ပြဝသားမယာအချောင်းလောက်တတ်တဲ့ပုံကမျိုးဟာလူကြားတဲ့မတိုးတဲ့ပုံကဖြစ်သွားအဲ့ဒါကြောင့်မလို့အရှိန်အစုံမဲ့နေတဲ့အကြောင်းပဲကိုချင်းတရားပြပြပြီးအရှိန်အစုံမဲ့ခြင်းအကြောင်းဖြစ်နေလို့ကြောင့်အဲ့ဒ
ပါဝင်ခြင်းကသူ့ကိုအမြင်ကကြတယ်အရက်ထဲမှာလူမုံများတဲ့ပုဂ္ဂိုလ်ဖြစ်လာလူကြည့်သူကမရဘူးသူကအလုပ်လျောက်လူမုံအချင်းခံရတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်အဲ့ဒါကနေလုံကျုံလာတဲ့ပုဂ္ဂိုလ်ကြတော့လူတွေကကကြင်ညိုလေးစားတဲ့ပုဂ္ဂိုလ်ဖြစ်တယ်ဟုတ်လားကာမိတိမိတ်ဆာဆရာလုံကြီးရဲ့အကျိုးတခုဟောမူတာဝါဒမလုံမှုဆိုတဲ့ပုဂ္ဂိုလ်တရားလူဖြစ်လာ ဖြစ်လာပြီးတဲ့နောက်မှာဘာဖြစ်တုံးဆိုခဏခဏအဆွဆွဲခံရတယ်ကိုယ်မလုံခန်းနဲ့လှုပ်တယ်လို့ပြောခံရတယ်နော်ဘာဖြစ်လို့တော့အတိတ်ဘဝတုန်းကသူကလိန်ခဲ့တာဟုတ်လိန်ခဲ့တဲ့အတွက်ကြောင့်မမမကန်နေတဲ့သူ့ကိုပြောဆိုဆွဆွဲခံရမှုတွေခဏခဏကြုံနေတဲ့အေးမူတာဝါဒမလုံခဲ့တဲ့အဖြစ်တွေကဒါမျိုးတွေအကယ်၍မူတာဝါဒလုံခဲ့ပြီဆိုတဲ့ပုံကိုတရားဟာ ဒီလိုအဆွဆွဲခံရတာမျိုးတွေရှိတော့ဘူးနောက်ဆုံးသူ့ရံမေးတွေကဝိဉ္စေဝါတေးတောက်စားတဲ့ပုဂ္ဂိုလ်တရားတောက်စားတဲ့ဘဝမှာနေမဲ့သူကဟယ်လူစီနေရှင်းလို့ခေါ်တဲ့ထင်းအောင်မြင်အောင်နေဖြစ်တတ်တာအယက်မူးနေအယူးလို့ဖြစ်တာအဲ့ဒါကဒီဘဝနေမကဘူးနောက်ဘဝထိအောင်လိုက်သွားပြီးတော့ဘာဖြစ်တုံးဆို လူဘဝရလာတဲ့အခါမှာစက်မပြေးတဲ့ပုဂ္ဂိုလ်သွားဖြစ်တယ်နော်အုံနောက်မပြေးတဲ့ပုဂ္ဂိုလ်မျိုးဖြစ်ပြီးယူကြောင်ကြောင်ဖြစ်တတ်တယ်တဲ့နော်အဲ့တော့အတိညာကြွယ်ဝပြီးတော့အင်ဂျူမြင့်တဲ့ပုဂ္ဂိုလ်ဖြစ်ဖို့အတွက်ဘူးကြီးတွေရှောင်ခဲတဲ့ပုဂ္ဂိုလ်မျိုးဖြစ်ဖို့လိုအပ်တယ်လို့သူတို့ဆိုအဲ့တော့ကြည့်လိုက်မယ်ဆိုရင်ဟောဒီ၅ပါးသီလလုံတဲ့ပုဂ္ဂိုလ်ရဲ
ဆိုဆွဲမခါရဘူးเนาะအတိညာကျွဲဝတ်တယ်ဟောဒီလိုပုဂ္ဂိုလ်မျိုးဖြစ်မှာလူမှာတန်မိုးရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီလိုတန်မိုးရှိတဲ့ပုဂ္ဂိုလ်ကဘုသူ့ရဲ့အကျိုးကျေးဇူးလဲလို့ဆိုရင်တိလာရဲ့အကျိုးကျေးဇူးပဲဒါကအတိတ်ဘဝနဲ့သက်ဆိုင်တဲ့တိလာရဲ့အကျိုးကျေးဇူးနောက်တစ်ခုပြောမယ်ဆိုလို့ရှင်ဒီဘဝတွေမှာတိလာလုံတဲ့ပုဂ္ဂိုလ်ကဘလို့အကျိုး
ตีละเนี่ยปิสสุเนี่ยปกติเดียวอ่ะอนเวสสทุกข์อ่ะเนี่ยอภิเกณฑ์เนี่ยตัวโกลุฏฐะไม่ก้าวหน้าลุฏฐะไม่ชี้ดีด้วยจ้ะอนเวสสทุกข์อภิเกณฑ์เนี่ยชันตาโขคันซาอภิเกณฑ์เนี่ยชันตาคันซาတော့งาวะตีละโกสอดตีทาเรงาวะตีละเบ้เฉิงเปียนอ้อมไม่ไล่อ้อมไม่ไล่สิทธิ์แท้มามะจิมะนะผิดเสียไม่ชี้หูณะลุ้มมะตามะยาไม่ผิดหูณะลุ้มมะตามะยาไม่ผิดတော့บ่ผิดดู วันตาเรวันหยอดเดวันหยอดတော့บ่ผิดดูปิติเนชัยหมู่ผิดတော့บ่ผิดเลยสุญญ์ชันเนี่ยโกสิทธิ์ญญ์ชันโกสิทธิ์ญญ์ชันเนี่ยไอ้ขาจ้ะรอฉันตาฉันตาတော့ตมะริยะตมะริยะတော့ยถาภูตญาณัตตนะอภิมันนี่กูตีละได้อติญญ์ชื่อเลยฮอดาดีบวงอ่ะเนี่ยตีละสินเจจริงๆอโจเตียฤบ่ทีโลสุโลดาจังบ่ ตัฏฐาสิยะเมตีละสิยะบวชก้าวซาพุเตดีบวชมาฤเมตัฏฐาสิยะเมตีละสิยะนอกตะคู่ก็บาโรสิสาฆสาฆสุราโลกตระวารีสุราโกอั่วเผ่โกสิ้นซาโกอั่วโกสิ้นซาเราโมมิสริยะโลขอเลยโกตาลินจีบวชจินเนโกตาลินผิดจินเนสุเรมิสริยะเตีย ไอ้มิสริยะเตียะโหเผยชาพี่တော့อะญาด้วยสิ้นซาได้อะญาด้วยสุ่นลุดเลยสุดาสาฆไอ้สาฆอ่ะตัมมาอาภิญจิมั้ยสุยเนาะเอ้หลู่เลยตั้นเนี่ยพอแล้วตะเผ็ดก็จิมั้ยสุยมิสริยะสุดาเตียะโหต้อลั่นน่ะมั้ยมิสริยะเตียะโหเผยชาไล่ตาเผยชาไล่ขึ้นอาภิญไอ้ปกโกอ่ะผิดเลยก็บัวมาช้ําน่ะจ่วยว่าได้ปกโกผิดมิสริยะตะมาฤาก็ดีบัวก็เลยไม่ช้ําน่ะอูหนองบัวก็เลยไม่ช้ําน่ะ ဒီလိုဖြစ်တာเนาะဒါကြောင့်မို့မြတ်စွာဘုရားစာခလို့ဆိုတဲ့စွန့်လွတ်မှုရှိရမယ်တဲ့ဟောနောက်ဆုံးတစ်ခုကဘာလို့ဆိုရင်ပညာပညာဆိုတာတော့အရေးကြီးဆုံးပဲလုံးတင်နာနဲ့မလုံးတင်နာခွဲခြားသိတဲ့ပညာအဲ့ဒါအခြေခံအကြဆုံးပဲဘုန်းကြီးတို့တွေဒီတာမန်အခြေခံအားဖြင့်တော့ဒါလုံးတင်သလားဒါမလုံးတင်ဘူးလားလို့တာမန်အားဖြင့်တော့သိကြ တော့ခေကိစ္စတွေမှာတိကောင်းတိနိုင်တယ်သို့တော့တရားဓမ္မနဲ့ပတ်သက်လာတဲ့အခါလုတ်တင်တာနဲ့မလုတ်တင်တာသိဖို့ဆိုတာတော်တော်ဝေးသွားတော်တော်ခဲရင်းသွားဖျားဟောမှတိနိုင်တယ်ပေါ့ဒါကြောင့်မို့လုတ်တင်နေဆိုတာအခုတို့မလုတ်တင်ဘူးဆိုတာအခုတို့အေးလုတ်တင်တာကိုလုတ်ပြီးတော့မလုတ်တင်တာကိုရှောင်ရမယ်လုတ်တင်တာလုတ်ပြီးမလုတ်တင်တာကိုရှောင်ပြီးဆိုတဲ့ ยุทธินาเนี่ยไม่ยุทธินาขวัญชาตีได้อติปัญญาหาอเชกันอจะซုံးนี่เนี่ยธรรมะอเยจีได้ลุบวะด้วยจีบวะตดเด็ดพุเอ้ดีแต่อศีญญ์ลาบีสุดแต่กาดีปัญญายะเงินที่อย่างตั้วรุรู้สรตันเตยาโหก็ลุบพุยะด้วยเลยเว้ยหอดีปัญญาโหเว้ยอศีญญ์อเชกันก็นี่ซาบีแล้วแท้ก็อศีญญ์ไปหูลัวไอ้อศีญญ์ไปไล่ได้คามา ဒီပညာရဝိပဿနာပညာဖြစ်လာတယ်ဝိပဿနာပညာအစဉ်မြင်လာတဲ့အခါမဲ့ပညာပေါ်လာတယ်မဲ့ပညာပေါ်လာလို့ရှိရင်ဖို့ပညာဆိုတာပေါ်လာတယ်အဲ့ဒီကြတော့မှနောက်ဆုံးတဏှာဝကလွတ်တဲ့နိဗ္ဗာန်ချမ်းသာဆိုတာမြတ်မောပြုနိုင်တယ်လို့ဒီလိုပညာအနေနဲ့စင်ငယ်စင်ငယ်ကြိုးစားပြီးတော့အထုတ်အဲ့တော့ပေါင်းလိုက်တဲ့အခါမှာတတ္တာရယ်တီလာရယ်စာကားရယ်ပညာရယ်ဒီ၄မျိုး ဆုံးပြီးဆိုတဲ့ပုဂ္ဂိုလ်တရားဟာဒီဘဝမှာလည်းကောင်းတယ်နောက်ဘဝမှာလည်းကောင်းအဲ့တော့တရားအတိလို့ဆိုဒီမှာဒီတရားတွေကိုယ်တဏ္ဍာမှာတရားလည်းမပျက်စီးเสียဘူးကိုချင်းသီလလည်းမပျက်စီးเสียဘူးစာကားဆိုတဲ့စွန့်ကျင်းမှုလည်းမပျက်စီးเสียဘူးပညာဆိုတဲ့အတိပညာကိုလည်းမပျက်စီးเสียဘူးမပျက်စီးစီပဲနဲ့ရလာတဲ့စီးပွားကိုစနစ်တကျကျင့်သုံးသွားတာဟာတရားအတိမကွာစီးပွားရှာခြင်းအကျိုးကျေးဇူးတွေပဲ ยัสสาวิยะตะเกณฑ์โกรมยะกะธรรมโมตุสัยโนทุกขมาเวติธรรมโมตุสัยโนก้องสวาจิตต้องอัตเตเตยาหาทุกขังอาเวติฉันนาโกมิมิตันนันโตอยู่ซ้องละตัดเตฉันนาทุกขะโหยาสีเดลุเปียวเอ้อเอริธรรมะอสุราอสิ้นสิ้นตวายะอฉีกันอาภิธรรมะติ ก้าวสวาจิตต้องอัตเตธรรมะติฉันนาทุกขะโหเป้เดสุราเบธรรมะโหลุเมลุสิคุตุกัมมปะทะเตยาเซบาเนาะกายะตุสไร
ตมะวสิตุสรายเลบะมโนตุสรายตมะอะลุปองไล่ลุษิงกุตุกัมมะปะระเตยาเสบะลุขอเอริเสบะอะตัยจิตต้องไล่บีสุลุษิงธัมโมตุสัยโนทุกขะมาเวติกุจิเนเตยาโกเปลี่ยนบิ่ดช้านาโกตะสองเป้ไนเนธัมโมหะเวระคะติธัมมะสาริธัมมะดิเตยาโกสร้างเนปกโกเปลี่ยนสร้างเนลุเอกะนี้ขึ้นมาแล้วเว ကောင်းတဲ့ပုဂ္ဂိုလ်တွေဟာကောင်းတဲ့အကျိုးတရားတွေစတဲ့ရနေကြတယ်ဆိုတာကိုသိရှိကြ။မကောင်းတာလုပ်လို့ရှိရင်မကောင်းကျိုးဟာတနည်းတစ်ခါဖြစ်လာတတ်တယ်ဆိုတာလည်းတွေ့ရှိကြရတယ်။အေးဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဿပေါင်းတို့ဒီကနေ့တရားအတိမကွာစီးပွားရှာ။ရသော်ဘုရားသခင်ကိုရောမြတ်ရဲ့တတိတာဝကဖြစ်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာစီးပွားရေးကိုတရားသဖြင့်နီး
ตัวเนี่ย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 เนี
Muri, Makana Yabu. Whatever that went to Rosinero, Yasavia, Soma, Dine, Lina, Chendonia, the Dreja, Taya, the Dreja, Satatia, Pio Shemi, Taya, a mere lady in it, Sinian Dona Chimchi, Tiwama, Blue, a cake, Jojo, Blue, Sinisia, Jojo, Sinisia, say it, Trapom Yau, Yashi Dona, Surago, Nayama, Sabido, Hoba, Shibare, Taja, the Achek, and Durozin, Rena, Bono, Tigani, Taya, the Makwa, Sibwa Shah, Sureta. ဘုရားမြတ်စွာရဲ့ဒီဟောကြားဆုံးမတော်မူခဲ့တဲ့အတိုင်းတို့တွေဘဝတစ်ခုရလာတဲ့အခါမှာစီဝါဥစ္စာရှားကြမှာဖြစ်တယ်ရှားပြီးတဲ့အခါမှာလဲကိုချမ်းသာအောင်နေမယ်မိဘတွေချမ်းသာအောင်ထားမယ်သာသမီတွေချမ်းသာအောင်ထားမယ်ဆွေမျိုးမိသင်္ကာတွေချမ်းသာအောင်ထားမယ်သာသနာတော်ကိုလူတိုင်းထောက်ပံ့မယ်ဒါနကောင်းမှုတွေလုပ်မယ်လို့ဆိုတဲ့ဒီစနစ်တကျ ต้องซวยขึ้นอันใดมิมิรู้จิตต้องไล่หน่าจักมั้ยสวยดีบัวแลกองน้อมบัวแลกองถ้าว่ากองเนี่ยอกองนี่อกองพี่อกองเส้นแก้ลาพี่တော့ဒီနောက်ဆုံးအချိန်မှာနိဗ္ဗာန်တည်းဟုသောနိဗ္ဗာန်ချမ်းသာထိအောင်ရောက်ရှိသွားနိုင်တယ်ဆိုတာကိုကိုစီကိုငါသဘောကြပြီကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း Mita Poya, Tadoa Miaswa, Piyan Kwa, Chana Javasi, Tadoa Miaswa, Piyan Kwa, Chana Javasi, Mita Yijan, Tunga Pshan, Yinjan Javasi Mita Yijan Tunga Pshan Yinjan Javasi Tashi Chama Sichana Luya Sanda Pivasi Tashi Chama Sichana Luya Sanda Pivasi Polanda Duka Pingasa Mita Poni Du Tingema Manodra di Davi Dampawa Yandu Dukandaka Mita Poni Du Tingema Subambo at Mita Dahu Yamu Bawing Wilamini Yanin Shayum Bonso Yanjinya Davi Lanjime Odo Lodomia Zadadwado Another of the Mimia Puse, Eti Lindi, Yes and G. Tin, Saint Alone, who know ye, I ye, a dread night. Duka being as I sent our Emia, Gina, Daya Duka, Dehudo, Kumodra, Javanodi, Poland, I want that she knew, Mon Nulia, she knew where Joe Pupuinia, only she
ดูกันนะกาเลเอาเลเดยอเสตินเปญโยยะนันโนติบะกองซวามะตุยใจหน่ายยืนเนจะบาสีคงตะดีอ่า